tu fosse in giro con il cercare la nostra gara. Non può fare il volo, la cosa che ci fa un capo. E anche che è troppo perdona. E anche che invece è tale, ma se non lo ha, io ho lese il gioco, e anche là, ma se non lo ha, molto è, mi fa, chi se ne vuoi niente, niente, mi le sa che male. E allora dire ciò che vanno ma salte, mia, vicine, stai essere, mia, vicine, no? Ma tu mau, no? Dire loca, mia, ne, ya, tali, ma, loca, tante, ye, chiare, sa, be, sa, o, che, ne? Per altri che fa, se non mi lo, o, tu mi va, ye, chiare, paiaie, no, ma, toma, già, sa, ciao, ma, ne, ma, lo, tu, ciao. Loka ne yitare, loka zatine, binya ake, loka binya ke yitare, sari a, loma. Lumpeya ke bongwa atatabu, kekin chino bine ma. Lumpeya ke sikko, tekeme tukin, kyaume chino bine ma. Piyante ke tukka pato ma, piyante ke ye, pama cha sa ma. ပြားတကယ်ရွေးရင်တော့ပုတ်သွင်းပြီးရေးသားထားတဲ့တရားရဲ့ထုတ်လို့သစ္စာတက်တဲ့သူရှာအသက်ရှင်တဲ့ဘုရားတော်ဖြစ်တယ်။တကောနဲ့ကြည့်ပါတယ်ဘုရားတော်ဖြစ်တယ်ကြလူတယောက်နဲ့စိတ်ဝင်ရင်တော့ပြုတ်ပြင်ပြောင်းလဲပေးနိုင်တဲ့ဘုရားတော်ဖြစ်ပါလေ။ဒါကြောင့်ကျမ်းစာကပြောတယ်။ဒါတကယ်ရင်တော့ပတ်တော့အင်ဗတာဖြစ်တဲ့ပန်လက်တစ်ခါတစ်ခါတည်း။ဆိုတော့ဒီနေ့ကျမ်းစာပေါ်ပြထားတယ
ောက်တော်တဲ့တရားစကားဖြစ်တဲ့အတွက်ကြောင့်ဒါဘုရားတည်ရဲ့စကားဖြစ်တဲ့အတွက်ကြောင့်ဘုရားတည်ရဲ့အတန်တော်ဖြစ်တယ်။ဘုရားတည်ရဲ့အတန်တော်ဖြစ်တဲ့အဲဒီဘုရားစကားအသက်ရှင်နေအသက်ရှင်နေဘုရားပြီးသွားတဲ့တောကပတ်တော်ဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာဘုံတောကပတ်တော်ဒီကျွန်တော်တို့ဖက်ရမယ်တောကပတ်တော်ဖြစ်တယ်။ကျွန်တော်တို့နှလုံးသွေးရမယ်တောကပတ်တော်ဖြစ်တယ်။ကျွန်တော်ခံယူပြီးမှအသက်ရှင်ရမယ်ဆိုတော့ဖြစ်ပါလေ။ဆရာဆရာကဘုရားတည်ခံရတယ်။သူကိုယ်ကညဖျားရဲ့တောက်ပတ်ပြားကိုဖတ်ပြီးမှနှလုံးသွေးပြီးမှခံယူပြီးသူ့ရဲ့ဘဝအသက်တာကိုလုံးဝထောင်ရအသက်ကိုရသည်တော်မူကားပဲလေ။အသက်ရှင်စေပါဖျားရဲ့ကောင်းခြင်းပဲလို့တစ်စိတ်ပြီးတစ်စိတ်ခံစားရတယ်ခါမှာဆရာဆရာဘုရားတည်ခံတယ်တော့ပတ်တော်ဟာကျွန်တော်အတွက်ရွှေငွေအထောက်အပေါင်းတဲ့မကတာ၍တာဖို့ရှိတယ်။ဒီနေ့တည်းအသက်တာမှာဘုရားရဲ့တော့ပတ်တော်ဟာဒီနေ့ရွှေငွေအထောက်အပေါင်းတဲ့တာဖို့ရှိဖို့ရည်ချည်တယ်။နောက်ဆရာဆရာဘာပြောလဲ။သူ့ရဲ့ဘဝအသက်တာတစ်ခုလုံးပါဆင်းရဲဒုက္ခအမျိုးမျိုးခံရတယ်၊ခက်ခဲမှုတွေအမျိုးမျိုးခံစားရတယ်ဖြစ်နေချက်လောကလားဖြစ်နေချက်နဲ့မျိုးခံစားရတယ်။တို့တော့လေခေါင်းတို့ကပတ်တော်ဖတ်ပြီးမှခံယူပြီးတလုံးသွင်းပြီးမှနှုတ်ကပတ်တော်တို့အသက်တော်မှာအသက်ရှင်လာတဲ့အခါမှာခေါင်းနှုတ်ကပတ်တော်ရဲ့တကူတော်ကတို့အသက်တော်ကိုလုံးဝပြုတ်ပြင်းပြောင်းလဲတဲ့အခါမှာသူတို့ရဲ့သိက္ခာတွေနှုတ်ကပတ်တော်ဒီအကျွန်ုပ်ချီရှင်းမှမြင်းခုတ်ဖြစ်၍အကျွန်ုပ်ကမြင်းကိုလဲစေပါလေ။ဆရာဆရာတဲ့တဲ့အချက်ကိုဒီနေ့ကျွန်တော်တို့ကြားစားအဖြစ်သိရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖယားတခင်ရဲ့နှုတ်ကပတ်တရားပမာကြားစားပါ။အသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တဲ့ယနေ့မနေ့တော့ကလည်းကြောက်နေခြင်းမရှိတဲ့ပမာကြားစားဖြစ်တယ်လို့အဲဒီပမာကြားစားဖယားရဲ့တဘိုးနဲ့ပြီးသွားတယ်။ကြားစားဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖတ်တဲ့နဲ့ကျသောအဖြစ်တို့ခံယူတဲ့နှလုံးသွင်းတဲ့ဘုမတရားဖြစ်တယ်။တကယ်နှလုံးသွင်းခြင်းမှတဲ့အသက်တာထူးခြားသွားတယ်ဆိုတဲ့လေပမာဏအနေနဲ့ပြောချင်ပါတယ်။နံပါတ်၁အနေနဲ့ဖတ်မှတကောပါပမာကျမ်းစာ။အောင်းနဲ့တိတ်တိတ်ကဖတ်မှတကောပါပမာကျမ်းစာ။ဒီလိုတိတ်တိတ်အသက်တာမှာဖယားရဲ့တကောတော့တန်ရှင်းလုံးနေတော့တကောတော့ပေါက်သွင်းထားတဲ့ကျန်ရစကောင်တေမဖတ်မချင်းတဲ့အသက်တော်မှာအဲ့ဒီလိုပတ်တော်ရဲ့တကူတော်တေတော်မှာရပါ
딸이 아깝다 막 멸어먹을 것이고 나는 이렇게 집안을 막 파고 마루를 해. 그 얘가 그날 농촌밖에 왔듯이네. 누구는 뛰어들이네. 누구는 뛰어들어서 생물이 되고 뛰어들면 병에 있네. 我爹叫我别干了，哎呀，我爹叫我拍破了没？哦，拍的他家把儿子弄出来，我爹都哭了个，哭了一大把，死了没？哦，爹呢？一把当当的，我大黑毛，我爸把三姑子都是一把，对不对？我大爷一样打，不要了娘，我大爷一样打，我大黑一样打，不怕啥都娘。土里一站呗，爹叫我过来，他把家啥都拍破了没？ 我一想想，看你那多少年，看你十七八斤嘛，伢子给俺吃饭，我是看到没？他们那便宜，家上继续给他加了，加上包括我的给吃饭，我带给他，马路加上包括带给我哪里？俺们跟他妈的，俺们那个妈妈给我来，他伢子给伢子给包包包，他急的嘛。 就拿这把刀背他来，一扫眼，你是？哎，你扫太了，刚说嘛，他妈家上撇的。马路的，他妈家上那个路丢了，把我阿爹的，都给表来过呀，阿公弄一茬的，搞大户的娘他妈家上没事的。哎，家上不地呢，这把我阿对，侬都娘给我那么带，我阿对，喏。 高级的那个看啥不？他那个对呀不呀对，对不对？江少不，他那便宜的嘛江少不，继续拍家喽，所以嘛，很想要嘛，就把路带给他吧嘞。但你老嘛，江少不必要拍的，说那路，那长辈嘛，怎么竟然麻烦？ 记住对，哦，对吧？哦，他家吧，看到，那别说东西喏，他给的江山我怕，对呀，他得来出枪过的，对呀，我也得他们看上，哦，现在江山我看无所谓，他要么过不了是他要了什么，对不？不然，我怕嘞，把你得得看那个么做了，告诉我，不然不就来表了？我那个在馒头都帮我。 我看到人家了，我比枪大兵没。你这也得那么设备嘛？我领的，喏，我准备将来在前面，阿毛出家，你把毛带嘛带些那样来干嘛？但地将白棍带嘛，带不上那些人。俺偏的干些，哎呀，他们偏的干啥？我比你考虑嘞，俺也我照顾都拍下辈们，那我姑爷们，那我妈啥们，那我娘给前辈们。 偏了，俺我是哪条嘞？是，都没对过什么些，受到那么苦。但是我们偏也打老些的，偏也是怕些的，就，结果他妈对呗。哎，怕对他什么？哎，他不把也读了，我这他妈，时间，时间的嘛，我这他，老把这些人高级，你们他啥人？我这他，将来人，偏的，所以你不要去骂人。 加上那个天天吃饭，我基本说不行。有些没说的，没几下，都啊，这些的个来了，别送你来看我了，难得呀。他妈讲到我，哎呀，这个男人弄的累啥的，加上不怕病，把他不怕多了，这些没都也带回去嘛。哎呀，天爷，我不怕多，带回去。 咱们那穷钱都不稀了吧？都都零钱，有些没得太没要钱嘛，都也没别的了。还要我交他，你妈把俺那的过关的，你的俺身边还俺怎么俺这个路过去买，俺的单位有他带去的，不咯？一直来他带去的，俺那些的是不？他那还要那对皮皮嘛？俺这些没家来看嘛。 某些人嘞，毕竟得讲话讲嘛，哎，无话嘞，无嘞，没嘞，就他妈心里无话嘞，他妈，这多嘞，这多嘞，他妈都心里也得干嘛？某些人毕竟得讲啥东西咯？不心里干嘛？你。
ရက်တိကျန်းစာကိုအလေးနဲ့ထားရတော့လက်လျှော့ပေါ်ပြန်ပြီးအလေးနဲ့ထားရကျန်းစာဖြစ်တယ်။အဲ့ဒီကျန်းစာမရှိတဲ့အခါမှာဘလူးမှဒုက္ခပတ်တော်ကိုဘလူးလက်လျှော့နိုင်တယ်ဘလူးတွန်းတယ်ဘလူးလမ်းပြတယ်ဘလူးမှဘုံမှကောင်းတယ်။ဒီပရောဟိတ်တွေကမတွန်းတယ်နိုင်ဘူးလမ်းပြတယ်။အဲ့လိုဖြစ်နေတဲ့အချိန်မှာဟာရောချစ်တယ်လို့တမာချောင်းစာကိုမျက်နှောတယ်လို့တမာချောင်းစာကိုတာမိုးထားတယ်လို့ဖြစ်တဲ့လို့ရှိနေတာဘာလို့လဲဆိုတော့ပြိမာတော်ပြောတဲ့အသက်ပြပြပဲပြိမာတော်အကောင်းဆုံးပြောတဲ့ပြမာဆိုတဲ့ရပ်ပေါ်ဟိဟိကီကိုတောင်းလို့ပြတယ်အဲ့တော့တောင်းလို့ပြတဲ့အခါမှာဟိဟိကီရဲ့ပြိမာတော်ကိုမကောင်းတာတွေဖြူဖြစ်ပြီးမှအသက်ပြန်ပြဖို့လုပ်တယ်မင်းတို့လက်မဲ့အိုးဝယ်ပါဖြစ်တယ်ယောရှိမင်းရဲ့ဘိုးဘေးလက်ထက်မှာပြောက်သွားတဲ့မောရှိရဲ့ပြညတ်တိကျဆာမားဆောင်ကိုပြတွေ့လိုက်တယ်ယောရှိအိုးဝယ်အလုပ်လုပ်တယ်နော်အိုးဝယ်အလုပ်လုပ်တယ်နော်ကျွန်တော်ရဲ့သမုန်းသားထဲမှာဘုက္ကပတ်တော်ကိုလုံချင်တဲ့စိတ်ဘုက္ကပတ်တော်ကိုတမိုးထားတဲ့စိတ်ဘုက္ကပတ်တော်ကိုချစ်တဲ့စိတ်နဲ့ဘုက္ကပတ်တော်ကိုကျေမဲ့သာမတ်တဲ့နှလုံးသားတကယ်ရှိရင်ပြောပြရတော့ဘာတော့ပေးနေလို့ဆိုဒီနေ့ရောရှိတဲ့နဲ့တော့ချောတွေ့ရတယ်ဘုံဘီလက်ထက်ပျောက်ဆုံးသွားတဲ့ကျန်းစာတုတ်တဲ့ခါမှာပြန်ရတယ်ပြန်ရတဲ့ကတူဘာလုပ်ကြလဲအဲ့ဒီကျန်းစာကိုစာရေးပါရှာဖာကဖတ်ပြတဲ့ခါမှာအိုးကဘုံဘီတွေဟာပမာကျန်းစာသိတဲ့ခါမှာနော်အဲ့ဒီတမအကြည့်ကြည့်ပါလားဘုရားသခင်ကိုတူပြီးပြီးမှဘုရားသခင်ကြောင်းစာအတိုင်းအသက်ရှင်ပဲလေသူတို့ကြိတ်တယ်လို့အသက်ရှင်ခဲ့ကြတာဒီနေ့ဘုရားရှင်ကအင်မတန်မှအပြစ်ကြီးတဲ့လူတွေဖြစ်တယ်။ကြောင်းစာကိုတူတည်လာတယ်။တူတည်လာတဲ့အခါမှာသူထောင်းပြီးမှဘုရားပြည်ရဲ့အတွက်ဝင်ချတယ်။ဒါလည်းသူမလုပ်ဘူး။သူယူတဲ့နိုင်ငံတနိုင်ငံလူမှရှိတဲ့နိုင်ငံသူနိုင်ငံသားတွေအားလုံးကိုဖိတ်ခေါ်ပြီးမှအဲ့ဒီမောရှိရဲ့ပြညတ်တဲ့ကျမ်းစာဆောင်ကြီးကိုထောင်းတဲ့နဲ့လို့ပါဆိုင်ရောရှာပါတယ်ပြောင်းနေတယ်အဲ့လိုပတ်ခိုင်းတဲ့ခါကျမှယူနာပီသူပီနာရဲ့အားလုံးကတမချမ်းလာဟိုကြားတဲ့အခါကျမှဖြစ်တယ်အိုးငါတို့တွေဟာဖယားတကယ်စကားကိုတွေးပြီးပြီးမှဖယားစကားကိုနားမထောင်းတဲ့ငါတို့စိတ်ချက်ငါတို့ရဲ့သဘောတရားအဖြစ်ရှင်ရတယ်ငါတို့ရဲ့အားလုံးကအဖြစ်ရှိပါလားသူရဲ့အဖြစ်ကိုသူတို့သိလာတယ်ဒီကိစ္စကအတက်တာလေတမန်ကျမ်းစာမှာဖတ်ဖို့တမန်ကျမ်းစာမှာခိုင်ဖို့လာလို့သူဆိုဘယ်တော့မှပို့ပြဖို့တော့နောက်မှနေလေငါဟုတ်နေလေငါလူကအကောင်းဆုံးပဲလောကကြီးကဒါကြောင့်ဒီနေ့ယောရှိမင်းတို့ကိုကြည့်တဲ့အခါမှာတွေ့ရတယ်။ကျမ်းစာကိုဖတ်ပြတဲ့အခါမှာယူဒပြည်သူပြည်သားရဲ့အားလုံးကသူတို့အဖြစ်ကိုသူတို့သိကြတယ်။ဒါတို့ကဘာတွေ့ရတူလို့ဘယ်ဘက်တို့ဖြားတည်းရဲ့တို့တို့တရားစကားပြတဲ့ဒါရှင်းလို့ရင်တော့ဟုတ်တယ်လို့ရေးထားတဲ့တို့ကဘာတို့ဖြစ်တဲ့မှာတကောနဲ့ပြီးသွားတယ်။အဲ့ဒီတကောတော့သူရဲ့အသက်တာလည်းပါစကဝင်လာတဲ့ကမ္ဘာတို့ပြုတ်တို့တိတယ်အဲ့ဒီချိန်ကဘာလုပ်ရလဲအခုတို့ယူရတဲ့သူပြည်သားတွေထိုင်ပါလို့ကြားတယ်ဒီနေ့ကလည်းစပြီးမှငါတို့ဒီအသက်ရှင်တဲ့ဘုရားသခင်နှုတ်ကပတ်ကိုတရားကိုသိပြီးဖြစ်တဲ့အတွက်ကြောင့်ထိုတရားအတိုင်းအသက်ရှင်ပါမယ်ဆိုပြီးတိတ်သက်ဆောင်ကိုကြားတယ်အတေရည်တာရောရှိမင်းနဲ့တက်ပါပြုတ်သွားရဲ့ပြည့်ရက်တိမောရှိရဲ့ပြည့်ရက်တိကျန်းစာ၅ချမ်းပေါ့ပြန်လေမရဘူးဆိုလို့ရှိရင်မောရှိ sorry ရောရှိမင်းဟာဒီနေ့သူ့ရဲ့အတိုင်းပြုတ်တော့ဖတ်တော့နဲ့တော်တဲ့နိုင်မှာလမ်းပြတယ်ပေါ့ဘောင်းကြည့်တယ်တော့ဆက်ဆက်ရအောင်ပေါ့တကယ်လို့ဒီမှာရှိတဲ့ချက်တော့ဒီပါမိတ်ဆွေများယုံကြည်မှုသားသမီးများတက်တက်တာမှာအရေးကြီးဆုံးတော့အရာဘုရားရှင်ကကျွန်တော်နမတဲ့နေရာမှာထားကြပါစို့ကျွန်တော်တို့အသိတော်ရဲ့မူတူဖြစ်တယ်ဆောင်းဖို့ဖြစ်တယ်ဘုရားရှင်ကတော့တိတ်အတ္တမှာနမတဲ့နေရာမှာထားနိုင်ဖို့ရတော့ပဲတေမောပတ်တော်အရင်နှလုံးသွေးဖတ်ပြီး
မလို့သူ့ကိုရေးချင်ဒီနေ့တဲ့တဲ့တော့ဘုရားဘုံမလို့နံပါတ်1နဲ့မှာထားရမယ်ဘုရားမကေဝါနံပါတ်1မှာထားလို့ရမလို့ဘုရားကဆိုတဲ့မတိဘူးဆိုလို့ရှိရင်ပစက်ကလည်းဘုရားကေဝါနံပါတ်1နဲ့မှာထားရမှာဆိုပြောမယ်တဲ့တော့နံပါတ်1မှာထားတယ်။အင်းထားလိုက်တော့တင်ပေါ်ကျစားရတယ်ပေါ့။တင်ထားရမယ်နံပါတ်1မှာတဲ့တက်တာကိုပုံစုံပြီးထားရမယ်ဗျာ။ဘယ်လိုခရားလဲ။အဲ့တော့တင်ကိုရေးရှိတယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့တက်တာကဆွတ်တောင်းတယ်။ဒါနဲ့ပဲတက်တယ်။လူတွေကပေးနာတယ်ဆွတ်ကျဲတယ်ဗျာ။တက်တယ်တက်တယ်။နော်လူကအဝင်ကြီးလေးတရားကိုထားတဲ့ဝိညာဉ်ရေးသိမ့်ကိုရအတွက်တရားကောင်းတယ်။အဲ့ဒီအရာတွေအားလုံးဘောဖျားတဲ့ပြစ်တဲ့ဘောနေအသက်တောင်လို့ပေါ့နော်။ဖျားတဲ့ပြစ်တဲ့အမှုရပြစ်တဲ့တော့တော့လေ။တိရအသက်တောင်ကဒါရီကိုတိနေတယ်ဒါရီကိုလုပ်နေတယ်။ဒါတော့ကပတ်တော်မပါပဲတိကပတ်ပတ်တော်ကိုခိုင်ယူပြီးတလုံးတို့ပြီးလူကပတ်တော်ကမာပြားတိုင်းကိုကနဲ့ဇာတိတဘောနဲ့ဇာတိအတိနဲ့ဒီဇာတိတဲ့ဘောနဲ့တယ်လို့တယ်ရှင်တယ်လို့တယ်ချင်းနေဘုရားတဲ့ဖြတ်တဲ့အဖို့ရဖြစ်ပြီးတယ်လို့ဆောင်ဖို့တိုင်းကအောင်မြင်ဖို့နဲ့ဘုရားကောင်းချီးဖို့ရတဲ့တိတ်တဲ့တော်ဘုရားပတ်တော်အရင်ပို့လို့နေပြီးဒီကိုကျွန်မတို့ချီးလို့ဆိုတဲ့ပါတွေ့ရတယ်ဟာဇေလူစနေမျိုးရိုးရဖြစ်စီတယ်မျိုးတကားနေပြီးလာတယ်တမားမျိုးတော်ရဲ့ကဲ့ရဲ့ချင်းနေချင်းတခါလေနေစစ်ချင်းတယ်လူနာမျိုးတွေကမင်းမိမနေနိုင်ဘူးသူရဲ့အမျိုးသားတွေသူရဲ့ဘိုးဘေးတွေသူရဲ့ရှင်မျိုးတွေတမားမျိုးသားတွေရဲ့ကဲ့ရဲ့ချင်းရန်သူတွေရဲ့ဆောင်ကားချက်တွေကစားရတယ်ကမ္ဘာသူမှာတော့လူတိုင်းဒီပုံပြမိမသူပြန်နေတည်ဆောက်တယ်မျိုးရိုးတွေတည်ဆောက်တယ်မျိုးတလားတွေပြန်မိမတည်ဆောက်တယ်တည်ဆောက်ပြီးလည်းကမ္ဘာသူမှာတော့တည်နေတယ်နေရည်အတွက်ကပတ်တော့တဲ့ရှင်တဲ့လူချက်တဲ့တော့ပါနေတယ်ငါရဲ့တိုင်းပြည်ဟာငါရဲ့တိုင်းပြည်ကဘာလို့ပေါ်လို့လဲလို့တော့ပတ်တော်တဲ့တိုင်းသူပြည်သားတွေအားလုံးကဖြစ်ပြီးပေါ်လို့လဲတို့ရဲ့အတ္တကမှာလို့ပတ်တော်ကိုကြားပြီးမှလို့ပတ်တော်နှလုံးသွင်းလို့ပတ်တော်ရတော့ပြီဆိုရင်ငါရဲ့တိုင်းပြည်ငါရဲ့လူမျိုးဟာဖယားတကယ်နဲ့သူရှောက်ပန်းပြီးမှအစင်တစ်ဖြစ်ပြားရဲ့ဆောင်ချင်းပါစားသူနှလုံးသားမှာခံယူတဲ့အတွက်ကြောင့်ပါလို့လည်းအော်မနေ့ကတော့ဟိုတဲ့ထိတိုင်းသူမိသားအကုန်လုံးဒီတရီလာဘုံမျိုးလို့စုယုံပြီးမှစတတ်ဖို့ဖြစ်တဲ့ဧရာစာဟာနဲ့ကြစားတဲ့ခိုင်းတယ်။ကြားရတဲ့ခိုင်းတဲ့ကဘတ်ကားနဲ့ယူနာလူမျိုးတွေကြစားအောင်နေတာလို့ဒီနေ့မနေ့ကတော့နေတဲ့ထိပေါ်တော့ကြစားဖို့တည်ယူကြတယ်ခံယူကြတယ်ကြားကြတယ်နှလုံးသွင်းကြတဲ့အခါမှာတို့ရဲ့ယူနာတိုင်းကြီးတော်အဖြစ်ပေါင်းခြင်းတော့တက်ပါစရာယောရှာဖတ်ဘုရားတိမောချက်တဲ့ဘုရားတိမောချင်းတဲ့တော့လည်းဖြစ်တဲ့တက်နှုတ်ကပတ်တော်ကိုတံမိုးထားတယ်နှုတ်ကပတ်တော်ကိုလေးပြတ်တယ်အဲ့တော့သူကတော့သူမရင်တိုင်းပြည်ကိုအောက်ဆိုးတဲ့အမှနှုတ်ကပတ်တော်နဲ့တိုင်းပြည်ကိုတိဆောက်တယ်တခါလဲဂျာတာပေါ်ပေါ်လေးရပ်ပါလို့ဟဲ့တဲ့ဆန်အားရကိုယူပြီးပါယူနာပြည့်ရပ်တိုင်းရပ်တိုင်းမှာဘုလိုပါတော့ရပ်တိုင်းမှာဆေလို့ဒီမှာတခါလေကျမ်းစာကိုတက်ပြီးကျမ်းစာကိုတက်ခိုင်းတယ်ယူနာယူနာအာလို့ရပ်တိုင်းယူနာပြည့်တက်ပြီးတော့ကျမ်းစာတင်ရတယ်တနင်္ဂနွေကျမ်းစာတင်ရတဲ့အခါမှာကျမ်းစာကိုတင်ပြီးတော့အထက်တော်မှာကျမ်းစာကိုနှလုံးသွင်းပြီးခိုင်းတဲ့အခါမှာလက်ဖက်တော့တကူတော့အဲ့လက်ထိအပေါ်ပေါ်ကိုရှိတယ်ဟိုအဲ့ယူဒာပြည်ဘေးမှာဝင်းကျင်မှာရှိတဲ့တိုင်းပြည်ရူရပါတော်လာတယ်။အိုးယောရှာပါအောင်ဆိုးနေတဲ့ယူဒာတိုင်းပြည်ဟာသူရကူရာပြန်ပြေသူရဲ့တမန်ကျမ်းစာကိုနေ့တိုင်းတင်ပြီးပါကျမ်းစာကိုခံယူပြီးပါကျမ်းစာနဲ့အသက်ရှင်ကြတယ်။သူကဒီနေ့ဖယားတစ်ခါသူနဲ့အတူရှိတယ်။ဖယားရဲ့တကူတော့သူ့အသက်တော်မှာရှိတယ်ဆိုတော့ငါတို့အားလုံးကယောရှာပါအောင်ဆုံးနေတဲ့ယူဒာကိုတိုက်လို့မဖြစ်ဘူး။သူတို့ရဲ့တကယ်လို့ဘူးကြီးတဲ့လူတွေအားကြီးတဲ့လူတွေဖြစ်တယ်ဆိုကြောက်ရွံ့ပြီးမှတရှိ။အဲ့ဒါကတော့တော်ရတဲ့ဘူးလို့သူတို့ရဲ့အတ္တတာမှာပဲသိရောက်တော့မဟုတ်ဘူး။အဲ့ဒီအရာကိုမြင်တဲ့လူတွေဘေးကဝင်ချင်ပါရှိတယ်။ဘုရောမုန်တီးတဲ့ညာ
ံသူတွေရဲ့မှာထက်လဲအသက်တောင်တက်ရောက်ဒီမှာဂျူဒာပြီးရောရှာကလက်ထက်မှာဘယ်သူမှမဆက်တိုက်ဘူးချစ်တော်ရေဘုံမှာဘူးကျွန်တော်ဒီအသက်တောင်မှာဟုတ်ကြားစာပြောတဲ့အချိန်ထာဝရဘုရားကြီးကြားစာကိုကြည့်ရှုရဖတ်ကြတော့ဒီရှာရတော့ဒီနေ့ကျွန်တော်တို့တိုက်တွန်းခြင်းတယ်အလကားတိုက်တွန်းတာဘူးကျွန်တော်ရဲ့အသက်တောင်မှာထုံတော့ပတ်တော့ဖတ်ပြီးနောက်ကပါတော့ခိုင်လူပြီးနှလုံးသွင်းပြီးအသက်ရှင်တယ်ကျွန်တော်တို့ဘဝအသက်တာရောရှာဖတ်လက်ထပ်ပါတကယ်နဲ့ဘဝဝင်းကျင်တိုင်းပြီးတိတဘောတော့ပြတ်တတ်ပြီးမှထူးခြားတာတွေ့ရတယ်ကျွန်တော်တို့အသက်တာမှာအပေါ်ဝယ်ထူးခြားမှုဖြစ်တယ်ဒီလိုပါကြားတာနဲ့ဖြစ်ပေါ်လာတာအာရုံတည်ပြီးလားဖြစ်တော့မေရီဂျုံဒီအလုံးမင်းရဲ့ဒီအသက်တာဟာနော်ချစ်တယ်ချစ်ရလို့လေနောက်ဘက်တော့ဖတ်ပေးနေမနေနိုင်ဘူးသူအိမ်မှာကြားဆောင်မရှိဘူးကြားဆောင်ဖတ်ဖို့နေ့တိုင်းလေးပိုင်းကြည့်ဖို့တော်ပြီမှာတထေးအိမ်မှာကြားဆောင်ဘာလို့မှကြားဆောင်ပဲကြားဆောင်ဖတ်ချင်လို့တနေ့ကိုလေးပိုင်းကြည့်ဘာလို့မှကြားဆောင်တော့ပဲတော်ပြီအတက်တော့ကြားဆောင်ကိုချစ်ရလို့6နဲ့လုံးလုံးအလုံးလုံးဒီမှာကြည့်မှုတွေဝင်ပြီးမှချစ်ကိုပြန်ရအောင်ပတ်ဆောင်စီကျန်းစာဖို့တော့ဝယ်ဖို့ချောက်တဲ့ကျန်းစာကိုချိနဲ့လို့လည်းကျောင်းကျန်းစာသူကိုပိုင်ရှိချင်းတဲ့ကိုပိုင်ဖတ်ချက်တယ်ဖတ်ချက်တဲ့ကကြောက်ချက်လည်းလို့တော့တော်တော်လေးအကြောင်းမလားလို့ကျန်းစာကိုပတ်စံဆိုပြီးပါတော့ဝယ်ရတာမှမရဘူးအိမ်မှာတောင်းဝမ်းနေကြည့်ပွဲပြီးပါဘုရားအတ္တတမရှုံရှုံချက်အကြီးဆုံးသတ်ဖန်စာဒီသူရဘောအတ္တမုန်းချွေးဝမ်းရအောင်တဲဥစရာတွေ့လိုက်တွေ့လိုက်တဲ့အခါမှာပါဖြစ်လေသူတို့ရဲ့တဲဥစ္စာဒီဒိဋ္ဌိအတဲမများရဲ့တဲဥစ္စာလေအာလို့ဆိုပြီးတဲ့အခါမှာတဲဥစ္စာတွေ့ရင်မေဒီကျုပ်ရဲ့အတ္တတော်ပြန်ကျောင်းကြတယ်ပြန်ပြောတယ်တော့ဒီကျမ်းစာကိုချစ်ရလို့တဲ့လူတွေကျမ်းစာကိုဖတ်ချင်တဲ့လူတွေနှလုံးသွင်းချင်တဲ့လူတွေလူကပတ်တော်ကိုဆောင်ရွက်တဲ့လူတွေထဲမှာကျမ်းစာရောက်ဖို့အရေးကြီးတယ်မေဒီကျုပ်ရဲ့အတ္တတော်ဒီတထောက်တထောက်ပေါ်ရ54ခုနဲ့ပေါ့နော်။မအဲ့အဖြစ်ဖြစ်ဖြစ်ပြီးမှတထောက်ရှိရ4ခုနဲ့မတ်ချ်မှတ်နေရနေပါ။ဒီလိုချက်နိုင်ငံချပါတာလည်းကျန်တာပြန်ဆိုပထမတော့ဦးဆုံးမပေါ့ဆက်တယ်။အဲ့ဒီကနေတစ်ဆက်တစ်ဆက်ပြန်မှဒီနေ့ကျွန်တော်တို့ပမာကျန်းစာအုပ်တွေထုတ်လို့တာအများကြီးကမ္ဘာနဲ့ရှင်ပြီးနိုင်ငံနဲ့ရှင်ပြီးထုတ်လို့ပြန်ဒီနေ့ကျွန်တော်တို့ကိုယ်ပိုင်ကျန်းစာအုပ်ကိုကျွန်တော်တို့ရရှိနိုင်တာမေရီကျုပ်တတိယကိုကျမ်းစာဖတ်ချင်လို့ရှစ်ပိုင်းကြည့်လို့ရတယ်။ဒီနေ့ကျွန်တော်တို့ပုံပိုင်းဝယ်ထားတဲ့ကျမ်းစာအုပ်ကပါလေ။တော်စရာမလို့ပုံပိုင်းဝယ်ထားတဲ့ကျမ်းစာကိုဆင်မောမှာတည်ပြီးကျွန်တော်တို့ဖတ်တယ်။အဲ့ရလေးမှာထားပြီးကျွန်တော်တို့ဖတ်တယ်။ဆိုရင်ကျွန်တော်တို့လည်းတော့ဘာထူးခြားမှုရှိမလဲ။အရာတကယ်ရဲ့ဘုကပတ်တော့အသက်ရှင်နေ။အဲ့ဒီအသက်ရှင်နေတော့ဘုကတော့တိမ်မစားမချင်တိမ်မဖတ်မချင်တဲ့တဲ့တော့ဘုကတော့တိမ်ရှင်တို့ကူရှိတဲ့သူတိတဲ့စိတ်ဝင်ရုံကိုပြုတ်ပြင်းကြောင်းနေတယ်။အဲ့ဒီတော့ကမှတေမဖတ်ဖို့တေမမလို့ပတ်တော့တေမခိုင်တဲ့တာနှုတ်ပါတော့တူအောင်လုပ်တယ်။ဒါကြောင့်တေကိုလည်းဖတ်ဖို့ရှိတယ်။တေတဲ့တာမှထူးခြားတော့မယ်။တေရဲ့အသက်တာမှပြောင်းလဲမှုရဲ့အများကြီးဖြစ်သွားနိုင်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ဘာလို့ရလဲ။နံပါတ်1အနေနဲ့တေဖတ်ရတဲ့အခါမှာတေရဲ့အသက်တာကနှုတ်ပါတော့ရဲ့တူလို့ဆက်တက်ပြီးမှအဲ့ဒီတကူရောအပြည့်နံပါတ်7တဲ့အသက်တာတွေမှာပြောင်းလဲမှုတွေအကောအွယ်ခံစားပြီးမှတင်ရအဲ့ဒီဒုက္ခပတ်ကိုသူများကိုပြန်ပေးတယ်ချက်တယ်ဒီလိုချင်းယေရှုပြပါတော့လေမာကြီးနာမနဲ့စုမတော်ပြတဲ့အတွက်ကြောင့်လည်းအဖြစ်ပဲမရဘူးမပြောဘူးလားအဲ့တကယ်ခရစ်တော်နာမနဲ့စုတော်ပို့ရတယ်ကျွန်တော်တို့တော့ထားတာလည်းမရှိဘူးလားများကြီးရှိတယ်တကယ်ခရစ်တော်ပဲကျွန်တော်တို့ဘာလို့လဲ။ခါဝတ်ကြတဲ့ချက်တွေသင်ခံပေးတဲ့ဒီနေ့ကျွန်တော်တို့ကိုကြတဲ့ချက်ကိုပေးတယ်။ဒီချက်ကိုအောင်မြင်တဲ့အသက်ရှင်တဲ့ပြကြောက်ခဲ့တဲ့ချက်။ဒါပေမဲ့ဒီနေ့ကျွန်တော်ကိုင်းကနာတွေ့ရပါတွေ့ရတယ်။ခရစ်တော်နာမနဲ့ဆုတောင်းလို့ရှိရင်အဲ့ဒါဆုတောင်းခြင်းကိုလည်းမခံရဘူး။ကိုင်းကနာတွေရှိတယ်။ဒီနေ့သင်ရဲ့အသက်တာသင်ကိုယ်နဲ့ကျန်းစာမဖတ်ဘူးဆိုလို့ရှိရင်ဟာမှန်တယ်ဆိုတဲ့ပါတော့။နော်ဒါကြောင့်ဒီနေ့
ခိုင်ခတ်ဖို့မြဲမြံဖို့ဒီနေ့ဘုရားတကယ်ဘုပ္ပတမလမ်းကြောင်းတဲ့မဟိုဘာလဲမလွဲဖို့ရံပြုမသွေးဖြီဖို့ရံပြုဒီနေ့တည့်ရတဲ့တက်ကုန်တဲ့ကိုလည်းချက်တော့ကိုကြီးချေတယ်ဒီပုံမူလည်းဖတ်တဲ့အခါကျမှပါဖြစ်မလဲအဲ့ဒီချက်စာကိုသိတဲ့အခါမှာဟောပြောတုံတယ်ဘုရားအမှုနဲ့မှာခိုင်ယူဖို့ဥစ္စာတွေကိုပို့ယူပါထုတ်ပြတဲ့ဥစ္စာတွေကိုပို့ပြတယ်ဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့သားတို့တပည့်တို့ကိုယ်တိုင်ကျမ်းစာဖတ်ဖို့ရံပြည့်ဒီနေ့တိုက်ပြီးချက်တယ်သိတဲ့အသက်တော်မှာကျမ်းစာကိုတော့မောထားဖို့ရောရှိမဲ့ကဲ့သို့နေအမိကဲ့သို့ရောရှမ်းပါကဲ့သို့တက်တော်မောထားဖို့တနည်းပြီးတဲ့ကျမ်းစာကပါလေတဲ့အသက်တော်တောက်ဆုံးမှာပဲဒီနေ့လောကရှိမှာပါဖြစ်တယ်ဖုံးဖုံးကအရာပေါင်းတဲ့ကောင်ပါပဲတော်ပါတစ်ခုလုံးကိုကြိုက်တယ်လို့ကြည့်နေဟုတ်တော့လားဖုံးတဲ့ဖုံးတဲ့လုံးနဲ့အဲ့လိုဖြစ်နေတော့မလူရဲ့အဲ့ဒီထက်မှာစိတ်ဝင်စားပြီးမှကြားစာဖတ်ရမယ်ဆိုတော့အတိအားဖြင့်ရှိတယ်ဒါပေမဲ့ဘာဖြစ်လဲကြားစာကိုတောင်းလို့ထားရမှာမဖြစ်တော့မျက်လုံးရမှာမဖြစ်တော့ဘာလို့ကြားလဲအဲ့ဒီဖုန်းထဲမှာရှိတဲ့ခါတဲ့အပေါ်မှာပေါ်ပဲအဲ့မှာလည်းစိတ်ဝင်စားတဲ့ခါမှာတမန်ကြားစာကိုတောင်းလို့ထားတမန်ကြားစာတောင်းလို့ထားတမန်ကြားစာလို့ဖတ်တဲ့ခါမှာသိရဲ့တော်ပဲကျန်းစာပြုတ်သွားတယ်လောကအရာဖြစ်တဲ့အဲ့ဒီဖုံးသိကိုဖုံးထဲကပေးတဲ့အရာတွေတင်းနေနော်အချစ်ဆက်လန်းနေနော်ဒီနေ့အရာအားလုံးမသိတော့ကိုဆိုးသွားတယ်အဲ့လိုအဆုံးနဲ့သိရဲ့တော်မှာဝိညာဉ်ကဘာဖြစ်တယ်တနေ့ပြီးတနေ့ကျဆင်းမြောက်ပြီးခန့်ချောက်တော့တယ်ဒါကြောင့်ဒီနေ့စင်ကြင်မှာအောင့်မေ့မှာဒီနေ့ကျွန်တော်ရဲ့ခေတ်ကာမကြီးဟာအရာအားလုံးတို့တိကြီးပွားနေတဲ့အခါအဲ့ဒီနောက်ကတော့ကျမတို့လည်းရေနောက်ပတ်ကတော့ဝင်းဝင်းပါတယ်ဒီကျမတို့ရဲ့အသက်တော်ဟာရတဲ့ဝင်းဒီကျမတို့ကြောက်ကြပါလေကြာနေတယ်ဒါကြောင့်အရင်ကြီးဆုံးမှာဒီလေဆာလန်ဆရာကဲတော့နောက်ပတ်တော့မှာကျုပ်အတွက်ရွှေမိုးရဲ့အထောက်အတောင်းအထက်ပါပြီးတာတော်လို့ရှိတယ်အသိအတာပို့တော့ဖြစ်ပေါ်ရတဲ့နံပါတ်7နဲ့ဟောအပေးချင်နာမည်တဲ့အချက်နဲ့နောက်ဘက်တော်ဒီကျွန်တော်ကျွန်တော်ဘဝအတ္တတစ်ခုလို့ပြုတ်ပြင်းပြောင်းနေပြီမှာထာဝရအတ္တဖြစ်နေနောက်ဘက်တော်ဖြစ်နေဒီနေ့ကျဆောက်တဲ့ဘက်ကပါပြောနေတယ်ထာဝရဖြာရင်နောက်ဘက်တော်ဒီစုံတယ်နေပြည့်ရဲ့စိတ်ဝိညာဉ်ကိုပြည့်ပြတ်တာကျွန်တော်နောက်ဘက်တော်ကစုံတယ်နဲ့နောက်ဘက်ဖြာရဲ့တရားစကားပြည့်ကျွန်တော်ရဲ့ဝိညာဉ်ကိုကျမတို့ရဲ့စိတ်ကိုပြည့်ပြည့်တောင်းနေစေခိုင်းတယ်။ထာဝရဘုရားရဲ့တည်ထောင်ခြင်းချစ်တဲ့ဟောမှန်ဒီကေမလိမ္မာတော်သူတိမ်မာစေ။ဒီနေ့ကမ္ဘာလောကကြီးကိုလောကကြီးပါ။ကမ္ဘာလောကကြီးကိုလောကကြီးပါ။နော်။ဘုက္ခတောကဒီနေ့ကျမတို့ထာဝရအသက်ပေးတယ်။တော့စင်ထမ်းနဲ့ဆိုရဲသူတယောက်ပါ။သူတို့မိကဖျားကိုချစ်တယ်ဖျားကိုကြည်နေတယ်ဖျားတဲ့တော့ဘုပ္ပတော်နဲ့အသက်ရှင်နေလို့ကြောက်တယ်ဆိုတော့သူရဲ့သားလေးကိုငေးတဲ့အရွယ်ကနေသူမှတ်ကြတယ်ကျန်းစာကိုဘလို့ချက်ခိုင်းတယ်ဘလို့ချက်ခိုင်းတယ်သူချက်ခိုင်းတဲ့ကျန်းစာပါကိုလည်းကေတင်ချစ်နဲ့ဆက်ဆက်နဲ့ကျန်းစာကိုချက်ခိုင်းတယ်ကလေးလေးကငေးတဲ့အရွယ်ကနေ၆နှစ်ကလေးအဲ့ဒီကျန်းစာကိုအလုံးချက်ခိုင်းတဲ့ကျန်းစာဆက်ဆက်နဲ့ကျန်းပိုင်းနဲ့ဘလို့ခတ်တော့ချက်ဆိုကြရတဲ့အခါမှာကျွန်တော်ချင်းမဲစားရေတောက်ကိုတူပေါ်မှာတက်သွားတယ်။ဖြစ်တော့တဲ့ကမှာသူ့ကိုပတ်တော့လေသူ့အောင်တော့အသိရမှုပဲနဲ့နှလုံးသားလေးစိတ်ဝင်ရတဲ့စီစဉ်လာတဲ့အဲ့ဒီတည်းကတစ်ခွနဲ့နဲ့မှာအတ္တကခုံးပြောင်းပေးသွားတယ်။ဒီနေ့ကျွန်တော်အရေးကြီးပါတယ်။သူ့ကိုပတ်တော့ပါနော်။အဲ့ဒီကလေးလေးကဘဝအတ္တကခုံးဖို့ပါလေ။ပြောင်းပြင်းပြောင်းလဲတဲ့ခါမှာသူ့ရတဲ့တော့ခက်တော့တယ်ပြောင်းလဲပြီးမှအောင်းဝဲလို့ကျောင်းသားကျောင်းလေးတပီးတဲ့ကတကယ်အာဖရိကတိုက်မှာတကယ်ပါသူရဆရာဘုရားတော်ရဲ့နောက်ကျတော့ဒီကျောင်းပြောချက်တယ်ဒီနေ့အောက်ကစတင်ဆိုရဲဒီမှာဆုံးမဲ့တကလေးလေးပေါ့အမေကတကယ်တော့ဖတ်တော့နေတဲ့စစ်စစ်တောင်းချင်တဲ့
ကျွေးဝေးဆူတောင်းချက်နဲ့သူ့ကိုပြားကလေးပေါ်လာမှာထားတယ်။သူ့အထက်တန်းချောင်းပြီးပြီးအထက်တန်းချောင်းသားဆိုတာခရဲနေနေဒီမှာလူသားပဒနာခိုင်တော့အကြီးကောင်မဟုတ်လူကငါလို့လည်းလာရမယ်ငါတို့လည်းခံစားရမယ်ဆိုတော့ယုံကြည်ချက်နဲ့အသက်ရှင်ပြီးပါအိမ်ကလည်းတော်တော်ရဲ့ဆက်လေးနဲ့တော့ကြောက်အမေရထားတဲ့ပုံစုံမှကြောက်တယ်ကြောက်တယ်တနေ့တော့ဘာတရားဟောပြောပွဲကြီးခုမှနော်တော့တော့ဖြစ်မယ်မာနဲ့လူကပထလာပဲငါတို့လုံးကငါတို့ကချုပ်ခံစားရမှာဒုက္ခပတော်တဲ့တော့ဟောနေတယ်အဲ့ဒီတရားပွဲကငါတို့ဖြစ်မယ်ဆိုတော့တက်ကတော်ကြောက်မှာတဆုတ်ကြီးကြောက်ခဲ့တဲ့ထမထဲ့ပြီးမမောပြောပွဲတခုတော့ခဲ့အဲ့ဒီဒီမှာတေဥစံတပါကအဲ့ဒီတရားဟောပြောတဲ့အခါမှာဘုက္ခမတော်အလိုလိုနဲ့သူရဲ့သလုံးသားတွေမှာအလိုလိုတွေပါဖြစ်တယ်လက်ထဲမှာပဲထားတယ်ကြောက်ခဲကိုချပြီးမှအိမ်ပြန်သူအိမ်အပြန်လိုက်ရောက်တဲ့အခါမှာကလေးတွေကစားပါဘူးတွေ့တွေ့တဲ့အခါမှာကလေးတွေပေါ်တော့ပြစ်ကစားတယ်ညော်ယူညော်ယူဖတ်ညော်ယူဖတ်ဆိုယောယူပတ်ယောယူပတ်ဆိုတဲ့ကစားနည်းလေးကနော်အိုးဝဲသူရဲ့အသက်တာထဲမှာပြားပြဲဝိညာဉ်တော်ကအလုံးလုံးတိတ်တိတ်ကစားတာယောယူပတ်ယောယူပတ်မရတဲ့တမထူချက်ကိုရှိတယ်ဒီစကားပြားကောင်းစကားတော့ပါလို့လေဟိုကတရားပွဲဖြစ်ဖို့မဖြစ်လဲအောင်ပြန်ပြန်ပို့လိုက်တယ်ဒီပါနဲ့ယောယူပတ်ဆိုတာဒါကလေးအလကားကျောင်းတော့ပြောင်းအောင်စကားပြောတာသူအိမ်အမြန်တက်ပြီးသူအိမ်ခံနေရောက်တဲ့အခါကျောင်းစာရွေးအပြေးလေးတစ်စုံအပြေးစုံပဲပါတယ်ရောမအောင်လားစာခံစက်တော့အငယ်စက်တော့နဲ့စက်တယ်အဲ့ဒီကျောင်းစာအပြေးလေးကိုသူပြည့်တယ်ကောအဲ့ဒီကျောင်းစာလောကရဲ့ဝန်ချူးခြင်းနဲ့မိုက်မဲခြင်းနဲ့အပြောအပါနဲ့တောက်ချူးခြင်းနဲ့အဲ့ဒါအားလုံးလုံးဆုံးဖြစ်ပါဒီနေ့ကတည်းကစပြီးတကယ်ကလည်းတော့ယူတဲ့ဘုဆောင်ရတဲ့ညက်အသက်တော်ကိုလုံးပြည့်စက်ပါဆိုရဲကြပိုင်းလေးကိုပြတ်တက်ပါအဲ့ဒီလူကကတော့သူ့အသက်ထားမှာစီးရီအသက်ရှင်မင်းကတော့တကူတော့ပြပြင်းချင်တယ်ချစ်ချင်းဒူးထောက်ပြပါသူ့အတွက်ကိုသူ့ချောင်းအဲ့ဒီနေ့နဲ့စာကြောက်တယ်ဘုကတော့တည်းတူဒီလိုချစ်တော်တာပြီးလို့ပမာချောင်းစာဒီအသက်ရှင်နေအသက်ရှင်နေတော့ကတော့ဖြစ်တဲ့အကြောင်းမပြည့်လေသူတို့အကောင်ဩကစတေးရအသက်တာပြုတ်ပြီးပြောင်းလဲပြီးတဲ့ပါသူဘာလို့လဲချောင်းစာချောင်းတက်ပြီးမှသူရဲ့ဘဝအသက်တာစိတ်တူရောစိတ်ကြီးတပါခေရတယ်ဒီနေ့ဒီ US နိုင်ငံမှာဆိုစက်ဩကစတေးလာဆိုအလျော်ကြီးပဲပါလို့သူအသက်တာတစ်ခုမှမိတ်မဲနေတဲ့ဘုရားကိုတွေးပြီးနေတဲ့လူငယ်လေးတွေမှာရောမအောင်လားစက္ကန့်70အငယ်70ဆက်ရပြတူအသက်တာကျွန်တော်အားလုံးပြီးလေပို့ရအောင်ကိုတောင်ဖြူအမတာဆုံးမိုက်ပေတီးပြီးမှဓမြဘူကြီးလောကစားလို့တဲ့လူဆုံးဘူကြီးနော်အမတာလူတွေအားလုံးကကြောက်တော့တော်တော်ကြီးအသက်ရှင်တဲ့ကမှလူ30လောက်ကိုတတ်ခဲ့တယ်ကြောက်ကြီးလို့ဆိုတော့ကစားလို့ရတဲ့ပတ်စံတရားမှမရှိတော့ရှုံချုံပြီးမှဒုက္ခတော့ကိုရောက်စားပြီးမှလောကစားလို့ဘာလို့ထိမိုက်လဲ။ဟမ်။ဒုက္ခနာကိုကိုရောက်ပြီးမှအဲ့ဒီရတဲ့ပတ်စံတရားမှမစားတော့ပဲ။ဟုတ်တယ်။ဒီနေ့သူရဲ့တကယ်ချက်ကိုရွှေမေးအပြည့်ဆရာကြီးယူတတ်တာမမယူတတ်တာအိမ်ရောက်တဲ့ခါမှာဆရာကြီးယူတတ်တာမမယူတတ်တာကနေရဘောအတ္တတာအလိုအဆုံးတော့သူရဘောအတ္တတာပြုတ်ပြင်းပြောင်းလဲပြီးမှထာဝရအသက်ရတဲ့ကိုယ်ကနိဂတ်တဲ့ကျန်းစာကိုတွင်းသေးတယ်နေလိုက်တယ်အသက်90တောက်တယ်ဆရာကြီးယူတာမမယူတာပြည့်လို့ကပတ်တော့တကူရောကသူ့အတ္တတာမှာအသက်ရှင်သွားတယ်တကူရောရပြုတ်ပြင်းချင်းပြောင်းလဲတဲ့ကောင်အသက်90ရောက်တယ်ပို့သွားပြီခက်တော့လည်းပြောင်းပြောင်းသွားတယ်ကရင်တို့ကမထမအောင်ပထမအောင်ပြောင်းနေတဲ့ခေါ်သားသူအရင်တော့ကရင်တော်ကြီးနော်ကရင်မြတ်အူကြီးကရင်လူမျိုးတွေအားလုံးရဲ့မှာလောကသောဘူကြီးတာမြင်ကြည့်ခဲ့ရဲ့ခရစ်တော်ကိုယက်ပြီးတဲ့အခါမှာကရင်တပါတော်ကြီးဖြစ်သွားတယ်
အရင်လူမျိုးတွေကိုပထမဦးဆုံးအေဝံဂေလိတရားဟောပြီးမှလူပေါင်း1920ဝိညာဉ်ပေါ့ပြောင်းတယ်ပေါ့ဆောင်းလူတရားရဲ့အတ္တခရတော်နဲ့ပြောင်းနေတာပေါ့ပေါ့တော့ဖြစ်တယ်ဒါကြောင့်ဒီလိကျွန်တော်ရဲ့အတ္တမှာအရေးကြီးဆုံးတော့ရတယ်နှုတ်ကပတ်တော်ဖြစ်တယ်နှုတ်ကပတ်တော်ဒီလိရဲ့အတ္တမှာတကယ်နဲ့ဘာလို့တို့မဲ့ခိုင်ယူမဲ့ဘာလို့တို့မဲ့ဆိုတော့နှုတ်ကပတ်တော်တဲ့တက်တာပါဖြစ်ရှင်ကျောင်းတော်ဆုံးအနေနဲ့ပါကိုပြောချင်တယ်။ကားလိုက်ပေါ့ပါ။တားလိုက်ပေါ့တော့တကယ်ကတော့အတေခံတယ်။ဒီမှာကျောင်းတော်ပါတွေ့ရတယ်။ဒီကမှမဆိုးကြီးဒီကမှမဆိုးကြီး။ညာစမုတ်တဲ့မဆိုးနေရခရိုက်တော်တဲ့ကာမကြီးပုံပေါ်ပါခရိုက်တဲ့။အောက်မှာတခါလေးမြောက်ညာစော်တော်လူတွေအဲ့ဒီထဲမှာခရိုက်တော်မုတ်တဲ့လူတွေများတယ်။နော်။ခရိုက်တော်ရဲ့ညာလူတွေအများဇက်တုကဲဖော်ရှင်ရီချန်တပ်ကိုရေဘေးအရာရှိတယ်ညာတော့တတ်ချင်တယ်ယူတာလိုမျိုးတွေအဲ့လိုလူရပါတော့တယ်ခရက်တော့ဤသူဒီဤသူရဘာကိုကဲတတ်တယ်သူတို့ရဘာကဲတတ်နိုင်ဘူးအခုကားမိုင်းတော့မတည်တတ်ချင်ခါရတော့ဘယ်ကားမိုင်းကလည်းသူကိုတို့တို့ကဲတတ်နိုင်ဘူးသူကားမိုင်းပေါ်မှာမတက်ခင်တော့ဒီနေ့တခါလဲကားလေးတော့ကိုယ်လေးပြမလူတွေကိုမဖြစ်လေတင်းတဲ့လူကိုအသက်ပြန်ရှင်စေတယ်လူကြီးအနာရောဂါတစ်ခုလုံးကိုငြိမ့်စေတယ်ဘွေယူပြန်ရောဂါရှိတဲ့လူတွေတဆိုးဆွဲတဲ့လူတွေဆိုးနေတော့လူကြီးရဲ့အသက်ဝိညာဉ်ကိုတော့သူကျဲသူ့ကိုသူကျဲတယ်နိုင်ရောင်ကြတယ်ပေါ့ကြတယ်ခဲ့တော့ဘုန်းကြီးသူများသူများပြောတာအဲ့ဒီစကားကိုဒီဖြစ်တဲ့ပါရှိတဲ့လူဆိုရင်တော့ဆိုးမှကြတယ်ကြားရတော့တက်ခက်တော့လို့ဆိုရလို့ခိုင်းပါတယ်ဟာဒီလိုပြောရခုံးဘာလို့ခက်တော့တည်းဘူးထိုးလဲမင်းတကယ်လေလူလူတော့ကဲတဲ့နေလို့ဆိုမင်းဘာပဲကဲတယ်လေမင်းဘာကဲတယ်လဲငါတို့လည်းကဲတယ်ပါတော့မထင်ပဲတရားတော်တူတက်ခက်ကရှိတယ်လို့ဆိုရပါပြောရတယ်အဲ့လိုလူရဲ့ဤသူတို့ဘာလို့ကဲတယ်တက်တယ်သူ့သူတော့ကဲတယ်အဲ့တတိယစကားကိုသူကြားလိုက်တဲ့တတိယကားကိုသူကြားလိုက်တဲ့အခါမှာနှလုံးသွင်းနေစင်ကျင်တယ်တပည့်ကဆိုကြည့်တာစင်ကျင်တဲ့အခါမှာသူကပြောတယ်သူတည်းကြီးချင်းကမေးတန်လို့စကားမပြောနဲ့ဘူးတန်လို့စကားမပြောနဲ့မင်းနဲ့ငါနဲ့ကငါတို့အဖြစ်ရှိလို့ဒီနေ့ကားလိုက်ပေါ်မှာအတိတ်ချက်ခင်ဗျာငါတို့အဖြစ်ကြောင့်ဖြစ်တယ်ဒါတရားနဲ့အခုဖြစ်တယ်ဆိုဒီလူဆိုကြီးပြောခုနပြောတဲ့လူစကားကိုစင်ကြရအောင်နော်သူပါဖို့ဒီစကားကိုပြောတယ်အရင်ကဆိုချင်တဲ့ဆိုမှချင်တဲ့မှန်သူရဲ့အပြစ်တန်ကြောင့်လောကကိုင်းမှာတည်တဲ့ချက်ထားရတာအဲ့ဒီအချိန်မှာခရစ်တော်ဒီကိုပြောရတယ်ဤသူဒီတော်ကိုကယ်တင်တဲ့သူ့အတူမကယ်တင်နိုင်ဘူးအဲ့ဒီပြောတဲ့တဲ့ငါကိုသူစင်ကြအောင်ပဲလေကောင်အိုးယေရှုဟာလူရအောင်ဘုရားကိုကျေးဇူးရှင်တကယ်ပါလားသူတကယ်ပဲယေရှုကိုသိလာတဲ့အခါမှာယေရှုရဲ့တကယ်ပင်ချက်ကလေးကပေါ့အဲ့သူယေရှုရဲ့ယန္တူရိစရာသူကြားတယ်ငါအဖြစ်ရှိတယ်ငါအဖြစ်ရှိတဲ့အတွက်ကြောင့်ငါလောကကနေပေါ်မှာဒီနေ့အပြစ်တခါရသူဖြစ်ဖို့သူသိလာတကယ်ဘုရားအဲ့ဒီတကယ်ကပေါ့သူကြားဆိုသိမှာမဟုတ်ဘူးအဲ့အဲ့ကသူမောင်ပြန်ပြောရတယ်မင်းဖျားကိုကြောက်ဖို့ဘူးမင်းအဲ့မျိုးစကားပြောနေတယ်ဖျားကိုမကြောက်ဘူးလားသူပြောတယ်ဆိုဒီလူဆိုကြီးအတက်တော့အဲ့ဒီတဲ့ငါ့ကိုသူကြောက်ပြီးနှလုံးသွင်းတဲ့အခါဘုကဘတ်ကအသိချင်တယ်ဘုကဘတ်ကသူ့ရဲ့သူ့ရဲ့ချစ်ဖို့သူခံစားတယ်ဖျားကိုကြောက်တဲ့စိတ်လုံးရှိတယ်ကြိုက်တယ်လို့အသိချင်ခဲ့တဲ့လူဆိုကြီးဖျားကိုကြောက်လာတယ်ဒီနေ့ချက်တော့ဒီလိုပေါ့။အဲ့ဒီလူဆိုးကြီးကလည်းမကြောက်ပြအသေးအသေးတစ်ချက်ခံရတယ်။အသေးတစ်ချက်ခံလို့ရှိသူ့ရဲ့သူ့ရဲ့ဝိညာဉ်ပဲတော့မလဲ။အရေးတော့ပေါ့လေ။ငရေတော့ပေါ့လေချစ်တော်လာနေပြီ။သူ့ရဲ့အဲ့ဒီတဲ့တော့သူကြောက်လိုက်တဲ့အခါမှာအိုးတကယ်ယေရှုဖျားလူတွေအားလုံးကိုကယ်တင်တဲ့ရှင်သခင်ဖြစ်တယ်။သူကြောက်လိုက်တဲ့အခါမှာဖျားဖို့တကယ်ကျောက်ပြဆက်နေလို့ရှိလာတယ်။သူ့အဖြစ်ကိုသူသိလာတယ်။သူတို့ဘာလို့ကလဲ။ယေရှုကိုသူတို့ခေါ်လိုက်တယ်။ယေရှုကိုခေါ်ဘူး။
啊，先的开啊，其他的那用起来的了嘛，的开，这个都要先的开，先不做了。哎，那不是刚刚说的，的开，不过那个老弟我叫哪来的？真的不明白，他在找当妈的。See you.
Thank you.